ကျွန်တော်တို့ရောင်းချမှာပေါ့ပါဦးခင်ဗျာမရောင်းပါဘူးတန်တန်ငယ်လုံးကိုပရိုမိုးရှင်းနေတယ်သူတို့ကပေးတတ်တယ်လက်ထဲကိုဒါလိုက်ပြီးတော့ဝေးမှာဖြစ်ပါတယ်ဈေးကွက်ကဒါအပြတ်နေပြီအော်ဒီဝေထုတ်လို့ရှိရင်လည်းကျွန်တော်တို့ရောင်းနိုင်မှုအတွက်အာဘလို့မှဖြစ်လာမှာမဟုတ်တော့တည်တယ်နောက်တစ်ချက်ကလည်းပဲကျွန်တော်ရဲ့ဘော့ကသူကဒီခွေလေးကိုသူကပြိတတ်တယ်လက်ထဲကိုအခမဲ့သူကပေးခြင်းတယ
两个人阿哥家的德清那个德清啊，不如留上一把来的米拉给他干，比公龙呢送的，要的手都清一点。古阿若再给你做，若德清来把的，苏罗里来把的 ，country 来把的，若跟如公公米来把的，这德清里不一样的。一刹刹的几对呢，没阿公的几把呢，阿的给的奶的。你们路对对你把的，谁看路一刹那你把归，都能路打理的，你阿有他的度。哦吼。另外不想撒开泪，困了吃你妹，见了吧。